ချစ်ခင်နေစာပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာဒီကနေ့2015ခုနှစ်မေလ15ရက်နေ့မှာတော့ရန်ကုန်မြို့မြောက်ဒဂုံမြို့နယ်နာယီကူညီမှုအသင်းရန်ကုန်မှာရှိတဲ့ဒုက္ခခံမှာလူမှုရေးအကျိုးပြုအမှုပညာအခြေခံရပ်တုသင်တန်းဖွင့်ပွဲခံရတဲ့ပတ်သက်ပြီးတော့မိဘပြည်သူများသိရှိနိုင်အောင်လို့ရိုက်ကူးတင်ပြပေးမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ကဒီနေ့ကျွန်တော်နာယီကူညီမှုအသင်းရန်ကုန်မှာလူမှုရေးအကျိုးပြုအမှုပညာသင်တန်းဆိုကျွန်တော်စာဖွင့်ဖွင့်တာဘာကြောင့်လဲဆိုအမှုပညာသမားတွေကလည်းပရာဟိတစိတ်သက်ရှိရမယ်ပရာဟိတသမားတွေကလည်းအမှုပညာအမြင်ရှိရမယ်ဆိုရည်ရချက်ထားပြီးကျွန်တော်ဖွင့်ဒါကျွန်တော်တို့ဒီလူမှုရေးလှုပ်လာတာအခုစဉ်15နှစ်တာကာလရောက်လာပြီ15နှစ်တာကာလမှာကျွန်တော်ရုပ်ရှင်မင်းသားတယောက်ဘဝနေပြီးတော့ဒီလူမှုရေးလောကတွေကိုပပဥဒုကကျေးဇူးကြောင့်ကျွန်တော်ရောက်ခဲ့တယ်ရောက်ခဲ့တဲ့အချိန်မှာဒီပရာဟိတကိုလှုပ်လာဒီကြားမှာရုပ်ရှင်လောကနဲ့လည်းဆက်ပြတ်သွားတယ်ဆက်ပြတ်ပြီးပရာဟိတလှုပ်တဲ့အချိန်မှာကျော်လေးဂျုံတွေ့လာတဲ့ဒီလူတွေရဲ့စိတ်သက်ရေးရာပိုင်းတွေဒါတွေအများကြီးပြုပြင်ပြောင်းလဲဖို့လိုပြီးဆိုတာကျွန်တော်တွေ့တယ်တွေ့ကြနဲ့ဒီအမှုပညာရှင်များဒီတိုင်းပြည်မျက်နှာဖုံးဆိုတဲ့စကားအတိုင်းဒါဒီလူတွေကဒီအမှုပညာရှင်တွေကိုပေါ်ကျူးမှုတွေကိုတည်ဥဆောင်မှုတွေကိုဒါအားကြတယ် light လောက်ကြတယ်အဲ့တော့ဒါအမှုပညာရှင်တွေနဲ့ပူးပေါင်းပြီးတော့ဒီလူတွေကိုရောဒီအမှုပညာရှင်တွေကိုရောတိုင်းပြည်အုပ်ချုပ်တဲ့လူကြီးတွေရောဒီပရာဟိတစိတ်သက်တည်ကိုကျင်းစာစိတ်ကလေးရှိအောင်ဆိုတဲ့ကြည့်ရကျန်တဲ့ကျွန်တော်ဒီတနင်္ဂနွေဖွင့်ခဲ့တာဖြစ်တယ်။ကျွန်တော်အခုလိုဝိုင်းမီဒီနေ့လာကူညီကြတဲ့အမှုပညာရှင်တွေဆရာကြီးဦးဝင်းဖေကအစနော်အညက်ကားတို့ရောဘာတို့ရောမိခလာတို့ရောနောက်စာပေဘက်စင်ဦးဝင်းငိမ့်တို့ဦးမြခိုင်တို့နောက်ဒီပပင်ဘက်စင်ကိုမိုးဝင်းနောက်ဂီတာပဲဆိုရင်ကိုနိုင်မြန်မာတို့အနက်ကားတို့ရုပ်ရှင်ပဲဆိုရင်ကိုရောင်အောင်တို့စသဖြင့်လာပြီးဝိုင်းဝန်းပံ့ပိုးတဲ့အတွက်လည်းဒါကျွန်တော်ကျေးဇူးအများကြီးတင်တယ်။ပရိုက်တာဒီအမှုပညာပေါ့အမှုပညာသမားတွေလည်းပရိုက်တာစိတ်သက်ရှိရမှာပေါ့နော်ဒါရတုတနန်းနေပြီးတဲ့ဒီတနန်းလေးမှာတနန်းလူလေးမှာအကိုတို့လာပြီးတော့တနန်းပုတ်ချပေးဖို့ပေါ့တနိုင်စားဖြစ်ဖြစ်နနိုင်စားဖြစ်ဖြစ်အဲ့ဒါကိုမောင်ကနေကိုကျော်သူကနေပြီးတော့ကိုတို့ကန့်လန့်တဲ့အတွက်ကြောင့်ကိုလည်းကိုဖြတ်သန်းခဲ့ရတဲ့ဒီအခြေအနေတွေရဲ့ဖြတ်သန်းခဲ့ရတဲ့ပရိုက်တာစိတ်သက်တွေနဲ့အမှုပညာလှူရှားမှုတွေကိုလာပြီးတော့ဟိုတွေ့ကြုံလာပြောပြပေးမှာပါခင်ဗျကိုကျော်သူနဲ့ဆိုတာနှစ်ပေါင်းများစွာပေါက်လာတဲ့ဟိုတကယ်ချင်းမကညီကိုမကြပေါင်းလာတဲ့ border တွေဖြစ်နေတဲ့ကြောင်းသူလှုပ်တဲ့ဥဆောင်တဲ့ပွဲမှာသူလှုပ်တဲ့နောက်ကနေအားဖြည့်ပြီးဦးတယ်လာတယ်နောက်ကိုတက်တယ်ကိုတည်ထားတဲ့အမှုပညာတွေပြန်လဲပြီး sharing ပြန်လုပ်မဲ့သဘောနဲ့ပြန်ဝပေးရမှာပြန်ဝပေးရမှာဆိုတော့ပို့ပြီးတော့အတက်တေရော်လေးနဲ့ပေါ့နော်ဟိုနောင်လူတွေလည်းတည်သွားအောင်ပေါ့နောက်တစ်ခါဒီအချို့ပြုလုပ်ငန်းတွေမှာပရိုက်တာလုပ်ငန်းတွေမှာလူအများစိတ်ဝင်စားလာအောင်တို့ဟို celebrity လို့ပဲပြောမလားလူပညာရှင်တွေကဥဆောင်ပြီးလုပ်တဲ့ခါကျတော့နောက်လူတွေပါလာမှာပေါ့ပါလာရင်အားလုံးအတွက်အကျိုးရှိမှာပေါ့နော်ဒီကနေ့ဖွင့်ပွဲခန္ဓာကိုတော့ရုပ်ရှင်တရုပ်ဆောင်လူပညာရှင်များဂီတလူပညာရှင်များနဲ့စာပေလူပညာရှင်များအတီးတီးတက်ရောက်ခဲ့ကြပါတယ်ဒီသင်တန်းအားဆိုရင်လူပညာရှင်များဒီပရိုက်တာစိတ်သက်ရှိရမည်ပရာဟိတလောက်ကင်သူတို့သည်အမှုပညာအမြင်ရှိရမည်ဟုသောစောင်းဘော့ကိုလက်ကင်ပြပြီးတော့လူမှုရေးအကျိုးပြုအမှုပညာအခြေခံရပ်တုသင်တန်းကိုနာယီကူညီမှုအသင်းရန်ကုန်မှာဖွင့်လှစ်သွားမှာပဲဖြစ်ပါတယ်အဓိကကတော့အကူရောအမှုပညာတွေဖြစ်တဲ့အခါကျတော့အကူရုဒီရရှိရင်ရိုက်ကွင်းမှာဖြစ်တဲ့အကြောင်းအရာတွေပြီးတော့ဒီလူမှုရေးနဲ့ပတ်သက်ပြီးတော့အကြောင်းအရာတွေပေါ့နောက်ဟိုကိုချင်းစာစီရှိရမယ်အကြောင်းအရာတွေပေါ့အခုတော့စဉ်းစားတာအခု chess play ထုတ်ထားတာကတော့အမှုပညာတွေဆိုတာကတော့ကိုချင်းစာသိရှိမှသာအမှုပညာတွေဖြစ်တာအဲ့တော့ကိုချင်းစာသိရှိမှသာလေ project လုပ်ငန်းကိုလုပ်နိုင်မှာအဲ့တော့ဟိုဒီတက်ဒုက္ခရတဲ့ကိုချင်းစာသိရှိတာကူညီနိုင်တာလေအဲ့ကူညီလေဆိုတာလေအဲ့လိုဟိုအများတူးဆောင်ငင်းကိုအကျိုးအောင်လေဒါကတော့အဲဟိုသင်တန်းကြမှာပဲအခြေတော်လေးရှင်းပြမယ်လို့ကျွန်တော်စိတ်ကူထားပါတယ်ဗျကျွန်တော်ကသင်တန်းအောင်ရဆိုတော့တော်တော်များသင်ပါတယ်သင်တဲ့အချိန်မှာတော့ item မျိုးစုံသင်ရတာပေါ့ဒီမှာတော့သူတို့ကိုနိုင်ရှင်နဲ့တွေ့တာခါပဲဖြစ်ဖြစ်အပူသေးတော့ကသမားများနဲ့တွေ့တဲ့ခါမှာသူတို့ထားမယ်စိတ်ထားတွေသူတို့မှပြုရမယ်အပြုမူတွေ item တွေပေါ့အဲ့ဒါတွေကအရင်အရေးကြီးပါတယ်သူတို့ကသူတို့ဟိုမှာရှေ့မှာတော့ဟိုစေမကောင်းစွာလုပ်နေကိုရမှာဟီလာထနေရင်နိုင်ရှင်တွေအတုဟာပေါ့ဒီအတုဝရှင်တွေတော့ကသမားတွေတော်တော်များများစိတ်ထက်မှာခံစားမှုတွေဟိုနိုင်ဘောပဲဖြစ်စေဩငါတို့ကအတုနိုင်ဖြစ်နေကြတာတော့ကတွေဖြစ်နေတာတစ်ဖက်မှာတော့ပြောင်းနေလိုက်ကြတာဆိုတာဟာမျိုးအမြင်မမြင်အောင်အထီကိုစိတ်ကိုညွန်းနှွမ်းစွာနဲ့ပဲကိုကြီးပံပိုးရမယ်ဆိုတဲ့ဟာအပိုင်းပေါ့နော်အဲ့ဒီအပိုင်းနေကြရင်ဟိုထားရမယ်စိတ်ထားလေးနဲ့ထားရမယ်
ตีอุ๊ซองเจ็ดดิลุ๊ซองเจ็ดตัวตีอุ๊ซองลุ๊ดจ๋าတော့မဟုတ်ဘူးถ้าစိတ်ท้ํามันตัวเองตัวตัวอลุลุปาล่ะมะบ่ไอ้ปัญญานี่เต็มไปยามมาบ่เนาะอืมดีปวยก็จนอุ้มมาตัวปวยชินะจนอเมฟงเซคคอร์ดิฟงเซคคอร์ดิมาเนี่ยอะคือทําไมปวยเล็กลงมั้ยสอจนอุ้มมาโดดได้หาดิจนอเมียเนี่ยจนอนอกกันเนี่ยปั่นโบนี่พี่ตาสอจนอลาพี่ดิปวยเล็กลงลาปั่นโบไปดาวะอะยินน้อยเนาะจนยกขึ้นมาจนยกขึ้นมาจนกูลางาได้สัตว
ရရရင်ပြီးရောဆိုတဲ့စိတ်ကြံမြင့်တဲ့ကျွန်တော်တို့ကလက်ရိုက်ကူးခဲ့ရတဲ့အပိုင်းကြီးရှိတယ်။အခုအသက်ရွယ်လေးလည်းရလာပြီးလူမှုရေးလည်းလှုပ်လာတဲ့အတိုင်းကြတော့ဒါကျွန်တော်ပြန်တွေးတယ်။ပပဥဒုကပပဥဒုကဆိုရင်ဒါစာပေရောရုပ်ရှင်ရောဂီတရောတကယ်ပညာရှင်ကြီးနောက်ဘာသာရေးပြန်မှလည်းအင်မတန်ဘာသာတရားကိုကန်ဆိုင်နေဘာသာတရားကိုအင်မတန်လိုင်းနာကျင့်သုံးတဲ့တကယ်ဆရာကြီးအဲ့တော့ဒီပပဥဒုခလူပုဂ္ဂိုလ်မျိုးကဒီပရာဟိတလောကမှာဘယ်လိုလုပ်ခဲ့လဲမပြည်သူအကျိုးပြုအောင်ဘာတွေလုပ်ခဲ့လဲဒါကိုတွက်လိုက်တော့ပပဥဒုခရက်ခဲ့တဲ့ယဟန်စာတော့ဆွန်တနဒါဘာသာရေးနဲ့ဆက်နွယ်တဲ့နောက်အဖေနဲ့ပါဒါမိဘမြတ်တာတိဥဖော်ခဲ့တယ်အဲ့တော့ပပရိုက်ခဲ့တဲ့ကားကြီးမှန်သမျှဒါပြည်သူအချိုးပြုတဲ့ကားကြီးပဲအဲ့တော့ဒါကျွန်တော်တို့နောက်ပိုင်းအနုပညာတွေကြီးရတယ်ကိုယ်လာငှားတဲ့ဇက်ကားတိုင်းကိုမရိုက်ပဲနဲ့လက်မခံတဲ့ပဲနဲ့တိုင်းပြည်ကိုဘယ်လိုအချိုးပြုမလဲပြည်သူလူထုကိုဘယ်လိုအချိုးပြုမလဲဒီပရာဟိတစိတ်ဓာတ်ကလေးတွေဘယ်လိုပေါ်ပေါက်စေမယ်ဆိုတဲ့ရွေချက်ရှိတဲ့ဇက်လမ်းမျိုးတွေဒါရိုက်ဖို့အရေးကြီးပါတယ်အဲ့ကျွန်တော်အခုဆိုရင်ကျွန်တော်အနုပညာလောကနဲ့ရှင်းနေတာကာလကင်းကွာသွားတဲ့အချိန်မှာကျွန်တော်ပထမဆုံးပြန်ရရတဲ့က Professor Dr. စိတ်ဖွာဆိုလဲဒါပြည်သူ့အချိုးပြုတဲ့ကာသူရဲ့ဒီ Dr. စိတ်ဖွာရဲ့ပြောတဲ့တသနာတွေစကားလုံးတွေအတကယ်ကိုပြည်သူပြည်သားတွေနဲ့ယနေ့တိုင်အဆက်နေတဲ့စကားလုံးတွေပါဝင်တဲ့အတွက်ဒါကျွန်တော်လက်ခံရိုက်ကူးခဲ့တာဖြစ်တယ်။အဲ့တော့ now ကျွန်တော်လာငားတဲ့ကားတွေဆိုလဲဒါကျွန်တော်အချိုးပြုမဲ့ကာသင်ခန်းစာရမဲ့ဇာတ်လမ်းမျိုးပဲဒါကျွန်တော်လက်ခံရိုက်ကူးတော့မှာဖြစ်ပါတယ်။ဒီတဲ့နာဆိုရင်စာပေဂီတရုပ်ရှင်ဥပညာနဲ့ပဲအသီးသီးမှအတက်ပညာရှင်အသိပညာရှင်များမှဖြည့်ဆွက်ကူညီသင်ကြားပေးတော့မှာပဲဖြစ်ပါတယ်ခင်ဗျာလက်ဆောင်စကားဆိုတော့အမှန်မှတော့ကျွန်တော်တို့ကအားလုံးလူတွေပဲလူဆိုရင်လူကျင့်ဝတ်ကိုလိုက်နာရမယ်လူဆိုတာလူပဲဖြစ်ရမယ်လူတဲ့မဖြစ်အောင်လူတာလည်းမဖြစ်အောင်လာနှချောင်းရင်လူလာနှချောင်းရင်လူစားမြတ်စွာဘုရားရှင်ကလည်းဟောကြားခဲ့တယ်ဘာပဲလုပ်လို့မျက်စိမှပฏิပဒါပဲလုပ်ပါဒါမျက်စိမှာပဋိဒါကြကြကိုချင်းစာစိတ်ကလေးတွေမွေးပြီးတော့တကယ်မေတ္တာကိန္နာမုဒိတာဥပိ္ပခာဆွဲပြမစိုးတရား၄ပါးကိုလက်ကင်ပြုနိုင်တဲ့ပြည်သူပြည်သားတွေတန်းပြီးကိုအုပ်ချုပ်တဲ့လူကြီးတွေဖြစ်ပါစေလို့ဒါကျွန်တော်မေတ္တာပို့သပါတယ်ကျွန်တော်နေ့စဉ်ညတိုင်းကျွန်တော်အားလုံးကျွန်တော်မေတ္တာပို့သလည်းရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ဟစ်ဟော့ဘုအခြေခံနဲ့တခြားစဉ်းစားလို့ရတဲ့ ideology နဲ့ပတ်သက်တဲ့ဟာတွေဟိုဒီမှာပြန်လည်းဝင်ရမယ်လို့ကျွန်တော်စဉ်းစားရပါတယ်။အဲနောက်တစ်ခုကဒီအနုပညာနဲ့ပရာဟိတနဲ့ဘာလို့ဆက်ဆံလို့ရမလဲ။ပြီးတော့အနုပညာဆိုတာတည်တံ့ဘာသာတစ်ခုလားပရာဟိတဆိုတာတည်တံ့ဘာသာတစ်ခုလားအဲ့လိုမျိုးမြင်နေမှာလားဆိုတာလည်းအဲ့လေးလည်းကျွန်တော်ဆွေးနွေးပါမယ်။အဲအနုပညာဆိုတာကလည်းအားလုံးကောင်းဖို့အတွက်လုပ်နေကြတာပဲ။တဦးတယောက်တည်းကောင်းဖို့လုပ်တာမဟုတ်ဘူး။အားလုံးကောင်းဖို့အတွက်ရည်ရှိသွားဖို့အတွက်ဒီပရာဟိတဆိုတာလည်းအားလုံးကောင်းဖို့အတွက်ရည်ရှိကောင်းဖို့အတွက်လုပ်တာတတိုင်းနဲ့တဝက်နဲ့ပြောတစုတဲ့တညီတညာလေးလိုပဲမြင်ပါတယ်ချစ်ခင်ဒီစားပါတော့မိဘပြည်သူညီကိုမောင်နှမများခင်ဗျာအခုရိုက်ကူတင်ပြပေးခဲ့တာကတော့나이ကူညီမှုအသိဉာဏ်ကုန်ဒုက္ခခံမှမှာကျင်းပပြုလုပ်ခဲ့တယ်လူမှုရေးအကျိုးပြုအမှုပညာအခြေခံရတုတင်တဲ့ဖွင့်ပွဲခန္ဓာနဲ့ပတ်သက်ပြီးတော့မိဘပြည်သူများသိရှိအောင်လို့တင်ပြပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတယ်မိဘပြည်သူညီကိုမောင်နှမများအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ